แกมาเฉยจนเราลุงแง่ตันนี่ภิโรเสี่ยมาช้อยเต้งโตตุ้ยส่งเมียนๆท่าเนาะหอบป่ะเลยเสี่ยมาดีเมียมาพี่มาชื่อในคลิปจีเฉยนี่ฤดูตุ้ยนี่เนี่ยชิมปะตั้วไปป่ะเลยแกดีจองนี่ชูซาอย่างนะจีเสี่ยมาช้อยเต้งหาท้ายနိုင်ငံချင်းမှန်မြို့မှာဒီဇင်ဘာလ14ရက်နေ့ကညီမမှုအနုပညာပြခန်းဖွင့်ပွဲနဲ့အတူတက်တရအချိန်မြောက်တကူတော့ပကြီးပြပွဲခင်းချင်းဖြစ်ပါတယ် ဒီမှာကျမပကြီးကဆက်တကားပေါ့ပြောရရင်တော့ series ပေါ့နော်ဆက်တကားဆွဲထားတဲ့ဒီကအိတ်တွေကတကားပေါ့သူရဲ့အမှောင်အတိပိတ်ဆို့တဲ့နေရာပြပွဲမှာညီမပကြီးကကလေးပကြီးအကြောင်းဆီယမချောဤတိုင်းနဲ့ဆွေးနွေးဖြစ်ပါတယ်အခုလက်ရှိညီမပကြီးကဒီမှာဒီကလေးပကြီးရဲ့အနေအထားလေးတွေကိုနည်းနည်းအကြံဉာဏ်ပြပြပါလားဟုတ်ကဲ့ အတွေ့အကြုံရပြောရမယ်ဆိုလို့ရှင်တော့မြောင်းတော့အဖြစ်ကျမတို့စီမှာရှိတဲ့ဒီကလေးပကြီးဆိုတာကဒီပြည်တွင်းမှာရှိတဲ့ဒီဘယ်လိုခေါ်မလဲပြိုင်ပွဲပေါ့နော်ဒီပြိုင်ပွဲအတွက်ရည်ရွယ်ပြီးဆွဲတာများတယ်ပေါ့ပြိုင်ပွဲဆွဲနေမှာကျမတို့ကတကယ်ကြာနှမျိုးရှိတယ်ပြည်တွင်းပြိုင်ပွဲတွေနဲ့ပြည်ပပြိုင်ပွဲတွေပေါ့အခုနောက်ပိုင်းကျတော့သူတို့ကဒီပညာရေးစနစ်မှာဒီပကြီးတို့ဒီတခြား
ဒီစာကရရတဲ့အမှတ်နဲ့ပေါင်းပြီးတော့သူဒီကလေးတွေကိုဒီဘယ်လိုခေါ်မလဲတော်တယ်ညံ့နေခွဲတာဟုတ်ခွဲတဲ့ခါကျတော့အဲ့အမှတ်ကလည်းတနည်းအားဖြင့်အရေးကြီးလားအရေးကြီးတဲ့ခါကျတော့ဗျာပြန်ပွဲဆိုဝင်ရမယ်ဆိုတော့ကျမဒီဆီယမ်မတယောက်အနေနဲ့ကလေးတွေပြည်တဲ့နဲ့ဆီယမ်မတယောက်ရဲ့အတွေ့အကြုံနဲ့ဆိုလို့ရှိရင်မိဘပို့ပြီးတော့အကဲဆက်တယ်ကျမမှာဆိုအတွေ့အကြုံတစ်ခုရှိတယ
ဘာဖြစ်လာလဲဆိုတော့ကလေးမှာလေစိတ်ဒုက္ခရောက်တယ်စိတ်ပင်မဲ့အဲ့ဒါဒီဘာဖြစ်လာလဲဆိုတော့တနည်းအားဖြင့်နှိမ့်စံဒီတမျိုးဖြစ်လာတစ်ခါလေအောင်ကျွန်မစဉ်းစားတယ်မိဘဖြစ်ချင်တာညာနေတာဒါကလေးရဲ့ဆန္ဒအသိမပါဘူးတော်တော်တော်ရုံတော်ရုံမိဘတွေကဒီပုံကလုံးမျိုးမျောလင်းထားတယ်မျောလင်းတာတော့အဓိကတော့အမှတ်ပါပဲညာတော့အဖြစ်ပေါ့လေဒါပေမဲ့တချို့မိဘတွေကတော့ဒီဟာရဲ့တန်ဖိုး
ရှိတယ်။ဒါကျမတို့ကကိစ္စတစ်ခုပြောလို့ရှိရင်ရန်ကုန်လေးနေကွက်ပြောလို့မရဘူး။ဟိုဗမာပြည်တပြည်လုံးကိုကြည့်ပြီးတော့ပြောရမှာလေ။ဆိုတော့အဲ့လိုမျိုးသာချိန်ထိုးပြီးပြောရမယ်ဆိုလို့ရှိရင်ပဲမရှိဘူးပေါ့။ဆိုတော့တင်းတဲ့အကြောင်းစွာလေဒီကနည်းနည်းလေးဟိုဟုတ်ပြီတင်းမပြီးဆိုပြန်တော့လဲပဲ။သူတို့ကများတော့အပြင်ကပြိုင်ပွဲအတွက်ကိုရည်ရွယ်ပြီးတော့ဆရာငားတယ်ဟိုပေးနိုင်ဆရာထား
ဒီအာအက်ဂျူကေးရှင်းအသက်သက်ကျမတို့ကလေးတွေကိုပကြီးသင်ပေးတယ်ဆိုတာပကြီးဆရာဖြစ်ရေမဟုတ်ဘူးဒီပြန်ပွဲမှာဆုရရေးလည်းမဟုတ်ဒီကလေးရဲ့ကိုယ်ပိုင်ဒီပင်ကိုဖန်တီးမှုအကောင်းလာအောင်လေ့ကျင့်ပေးတာနောက်သူ့မှာသူ့ဟာသူဆုံးဖြတ်တတ်အောင်နောက်သူ့ဟာသူပဲဟလာဒီဘယ်လိုကောင်းမလဲစဉ်းစားချင်းချင်းနဲ့ဒီညံပေါ့နော်ကောင်းလာအောင်ကျမတို့ကလေ့ကျင့်ပေးတဲ့အနေနဲ့ပကြီး
ဆိုတော့အများစုကမသိကြဘူးဆိုတော့သိတဲ့ဆရာတွေတော့ရှိပါတယ်မဲ့သိနေလုံးနေကိုတိုင်းပြည်နယ်ရှင်လို့ရှင်အဲ့ဒါအဓိကပြဿနာလို့ထင်တယ်ဆိုတော့အဲ့လိုဆက်တွေ့အကျိုးဆက်တွေကဒီကလေးတွေမှာဘယ်လိုဖြစ်လာဘယ်လိုဖြစ်လဲဆိုတော့များသောအားဖြင့်ကကျွန်မပြောနိုင်ပါတယ် 90%ပေါ့ဒီကလေးတွေအကုန်လုံးကဟိုပြန်ပွဲအတွက်ပဲပြန်ပွဲအတွက်ဖြစ်တဲ့အတွက်ကြောင့်မလို့ပြန်ပွဲမှာလည်းပဲကိုယ်တိုင်ကိုယ့်ရဲ့ပင်ကိုယ်စိတ်ကူးနဲ့ဒီအကြောင်းအရာပေါ်မှာကိုယ့်ကိုစဉ်းစားပြီးတော့ဟလာစိတ်ကူးထုတ်ပြီးကိုယ်တိုင်ဆွဲတဲ့ကလေးကနေတယ်။နောက်ပိုင်းကျတော့ဘယ်လောက်ထိဖြစ်လာလဲဆိုတော့ဆရာချင်းတောင်ပြိုင်လာတယ်ဆိုတော့ကိုယ့်ရဲ့တပည့်နိုင်ဖို့ဆိ
ဒီနေ့ကျွန်တော်တို့ကြည့်ရတဲ့အကြောင်းအရာကတော့ဟိုကျမတို့စီမံတကယ်ပဲအချူကရှင်ထွန်းကားဖို့လိုပါတယ်အဲ့တော့တကယ်လို့ဒါကိုစိတ်ဝင်စားတဲ့ဆရာဆရာမတွေအချူရှင်တွေဒီဆရာဆရာမတွေမြေတော်မြှောက်ပေးဖို့လိုတယ်နောက်တစ်ခုကလည်းပဲဟိုကလေးတွေကိုမိဘတွေအနေနဲ့လည်းဒါကိုနားလည်ရယ်ဆိုရင်ဒီအတန်ဖို့ပေါ့နော်နားလည်အောင်ဟိုကြည့်ဖို့လိုတဲ့အပြင်ကိုနားလည်ပြီးဆိုလို့ရှင်တဲ့ကလေးတွေ
the girl, you did it, go peel up here, make well about. But tomorrow's my daughter, I never.
อะไรเราจะมาเยี่ยมพี่เอเลยโอเคโอเคเราจะมาเล่นที่กีฬาพี่เอจะมาเลยโอเคโอเคเช่น